မအောင်စထွက်တယ်တော့91ပေါ့ထိုင်းကိုစထွက်တယ်ဘန်ကောက်ရောက်တဲ့ခါကျတော့လှုပ်ရှားပေါ့လှုပ်ရှားရင်လည်းကိုယ်စိတ်ကြိုက်အလုပ်မရတော့စင်ကူတိဆက်သွားပြီးအလုပ်ရှားမယ်ဆိုရင်တော့ကျွန်တော်ပို့ပြီးတော့လှုပ်ကောင်းများရနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒီတွေးနေကျွန်တော်စင်ဆက်ပြီးတော့ထွက်လာတယ်စင်ကူစရောက်ချင်းမှာကျွန်တော် stay တပတ်ပဲရတယ်ဗီဇာအနေနဲ့ဆိုတော့ဒီတပတ်တွင်းအားလှုပ်ကရှာလာရှာလို့မရအောင်မရတော့ stay ကုန်တော့ကျွန်တော် station ရတယ်မလေးရှားမှာတွားပြီးတော့ကလာအတွင်းလောက်မှာကျွန်တော်ပြည်ကန်နေလောက်မှာကျွန်တော်ပြန်ဝင်လာတယ်အဲ့ချိန်မှာလေရင်နဲ့ပြန်ဝင်လာတဲ့ချိန်မှာကျွန်တော် stay နှစ်ပတ်ရ stay နှစ်ပတ်ရတော့နှစ်ပတ်အတွင်းမှာပဲကျွန်တော်လှုပ်ရှားတယ်မလှုပ်ရှားရဲအသင်မွန်လာတော့အာရုံနဲ့လိုက်ဖို့မျိုးစုံပေါ့အဲ့တော့ကျွန်တော်လည်းဟိုက second class ရထားတယ်တို့ကျွန်တော်ကဒီလစာကောင်းကောင်းလည်းစောင့်သေးတာပဲတပိုင်းမှာနည်းနည်းလေးတော့ develop တော့ကြာသွားတယ်ပေါ့အဲ့ချိန်မှာကျွန်တော်လှုပ်ရရတော့ရမယ်ရတော့လေUP based company ဖြစ်တဲ့ Zodiac Maritime Agency ဆိုတဲ့ company နဲ့တူရရတယ်။အဲသူရဲ့သား company ဖြစ်တဲ့ Tanga Pacific က interview တာပဲကျွန်တော်လုပ်ရသွားတယ်ဆိုပါတော့အဲမှာ demo start တယ်။အော် start တဲ့ချိန်မှာကိုကဗမာစလို့လည်းတယောက်တည်းပဲရှိတယ်။နိုင်ငံသားတွေကပတင်ကပေါ်လစ်ကပတင်နော်။အာရိုဘွားနဲ့လိုက်ခဲ့ပြီမဲ့အာရိုဘွားမှာခက်ခဲတင်းကျင်းနဲ့စပူရတယ်ကျင်းနဲ့ဝင်ရမယ်ကျင်းနဲ့ထွက်ရမယ်။တော့နိုင်မလဲကိုသွားတဲ့ခီးလမ်းတစ်လျှောက်လုံးဝရှိတဲ့ရာသီဥတုဆိုင်တဲ့ weather focus တွေကိုပဲတောင်းအောင်ယူပြီးဖမ်းရတယ်ကွနော်။ဆိုတော့စင်ကုန်မှုအားလုံးကိုတော့ကိုစူးစမ်းစူးစမ်းတော့ဖြတ်ကျော်နိုင်ပါလေဆိုတဲ့တင်းနဲ့ကိုညဝေရတဲ့ဘောပါပရပတော့ကျွန်တော်အာရုံနဲ့ဒီဖာရီဆော့ဖ်ဝဲနိုင်မယ်ဆိုပြီးတော့စိတ်ကူးထားတယ်ဒါပေမဲ့အကယ်တကယ်တော့ကိုလိုက်တဲ့ demo က world wide demo ဖြစ်တော့ကဘာကိုပတ်တဲ့ demo ဖြစ်သွားတာပေါ့နော်ဆိုတော့အာရုံနဲ့ပဲစင်ကူကနေပြီးတော့ဒီအေရှားနဲ့တစ်စင်းတစ်ခါယူရိုပကိုရောက်သွားတယ်ဒီချိန်မှာကိုကကိုနိုင်ငံကနေဝေးတဲ့ဝေးလာတော့စိတ်ထဲမှာတော့မကောင်းဘူးဒါပေမဲ့လမ်းမှာတွေ့ရတဲ့နိုင်ငံတိုင်းမှာရှိတဲ့အတွေ့အကြုံပေါ့နော်တဘာဝအပြီးတော့ဒီ radio station ရဲ့လုပ်ပုံကိုင်မှုတွေအားလုံးဒီ non shot အကုန်လုံးလေ့လာခွင့်ရခဲ့ဆိုတော့ဒီလိုနဲ့ပဲကဘာကိုနှစ်ပတ်ခွဲလောက်ကျွန်တော်ဖတ်ဖြစ်သွားတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်စင်ကူပြန်ရောက်တယ် demo ကဆင်းတယ်ပါကုမ္ပဏီကျွန်တော် interview ရဲ့ company ကိုကျွန်တော်ပြန်ရောက်တယ်သူတို့ကကျွန်တော်ပြန်ယူရတယ်ကျွန်တော်ပြန်ပြီးတော့ like ဖြစ်တယ်ဒီမောမောဒီတိုင်းပနေကျွန်တော်ကွန်ပျူတာတို့ဘာလို့လေ့လာအဲ့ခက်ကကွန်ပျူတာစပေါ်တဲ့အချိန်ပေါ့ဆိုတော့ကွန်ပျူတာလေ့လာတာတပိုင်းရတော့စဉ်းစားနိုင်ခဲ့တယ်ပေါ့ဆိုတော့ဒါရင်ကြောင့်ပဲရုံးကတော့သဘောကျတယ်ဌာနရုံးမှလာပြီးတော့ဒီ purchasing department မှာလုပ်မလားဆိုရင်ကျွန်တော်တတိယရောက်လာတယ်ဆိုတော့ကိုစူးစမ်းမှုရယ်ကိုယ့်ရိုးသားမှုပေါ့အဓိကတော့ဆိုတော့ကုမ္ပဏီကလည်း never not chimအဲ့ချိန်မှာလေအာရိုခိကလည်းကုံတော့မယ်ပေါ့နော်ဘာလို့လဲဆိုတော့ GMDSS ခဏကျွန်တော်တို့အခုဒီ satellite တွေပါတွေပေါ်လာပြီအာရိုတွေဘလို့တော့အဲ့တော့ကပတိန်တွေအားလည်းသူတို့ကိုယ်တိုင်လုံနိုင်နေပြီ second officer အစလုံနိုင်နေ satellite တွေနဲ့လုံတယ်ပေါ့နော်ဆိုတော့အာရိုခိကုံတဲ့နည်းလေးမှာကျွန်တော်ရုံးကခေါ်ရဲမင်းရုံးမှလာလုံမလားဆိုကျွန်တော်လုံနိုင်တယ်ပေါ့နော်91မှာကျွန်တော်နိုင်ငံခြားထွက်ပြစ်တဲ့အချိန်ကစပြီးတော့ကျွန်တော်စနေရအောင်လက်မကြည့်ပြစ်တော့ဘူးတီးလည်းမတီးပြစ်တော့ဘူးဆိုတော့ဘယ်ထိလဲဆိုတော့ကျွန်တော်2009ထိကျွန်တော်ဘာမှမလုပ်ဖြစ်ပါဘူး2009မှာတော့ကျွန်တော်နဲ့စင်ကူမှာအတူတူနေခဲ့ဘူးတဲ့ဦးမြင့်စန်းကတကြံပွဲတွေအလူမင်္ဂလာပွဲတွေနောက်ပြီးတော့စင်ကူပိုလီကျောင်းတွေမှာအငြိမ်ခံလေးတွေလုပ်တယ်မြမယူရကာချာရှိုးတွေလုပ်တဲ့အခါမှာကျွန်တော်ကျွန်တော်နည်းနည်းဝိုင်းတီးပြပါဆိုတော့ကျွန်တော်အဲ့ဒီသူပြောတာနဲ့ကျွန်တော်စတီးပြတာပေါ့နော်ပြန်ပြီးတော့ပြန်နှွေးပြီးတီးပြင်တီးပြင်နဲ့အခုချိန်တီးပဲဆိုပါတော့2000
23လက်ရှိချိန်ဒီကျွန်တော်တောက်လျှောက်ဒါကတော့စင်ကုန်းမှာကျွန်တော်မကြောက်နှစ်စင်လိုပဲတကြံပွဲတွေတီးတယ်ခုနကတော့လူမင်္ဂလာပွဲတွေတီးတယ်မင်္ဂလာဆောင်တွေမှာလည်းကျွန်တော်ခါတော့ပေးတဲ့ခါမျိုးမှာတီးပါတယ်စတဲ့နဲ့ကျွန်တော်ဆရာကတော့စိန်မောင်သေးလို့ခေါ်ပါတယ်။သူလူနာမည်ကတော့ဥတန်ဥစိန်တန်းပေါ့နော်။ပန်းအိမ်ရွာမှာနေပါတယ်။သူကမလိုက်မှာကျွန်တော်အဖေတာဝန်ကျနေတဲ့အချိန်မှာကျွန်တော်လာတင်ပေးပါတယ်။လာတင်ပေးနေကျွန်တော်မဟာဂီတအခြေခံပေါ့နော်။အဲ့ရစပြီးတော့သင်တာကျွန်တော်ပုတ်30လောက်တော့ပတ်တလားနဲ့တီးပစ်ခဲ့ပါတယ်။ဆိုတော့ကျွန်တော်3တန်းကနေကျွန်တော်9တန်းလောက်ထိပေါ့6နှစ်လောက်ကျွန်တော်သင်ခဲ့တယ်။သင်ခဲ့ပြီးတော့9တန်းမှာခုနတန်းပြေပြီးတဲ့အချိန်မှာကျွန်တော်အဖေက retire သွားတော့အဖေနဲ့အတူရန်ကုန်ပြောင်းလာဖြစ်တယ်ပေါ့နော်ရန်ကုန်ရောက်လာတဲ့အချိန်ကျတော့လည်းကျွန်တော်ပတ္တလာတော့အိမ်မှာတော့တီးဖြစ်တယ်ဆက်ပြီးတော့သင်ဖို့ဆရာတွေပါတယ်လဲရှာဖို့အခက်အခဲလည်းနည်းနည်းရှိရတာကျွန်တော်လည်းပတ္တလာကိုမေ့မေ့ပျောက်ပျောက်ဖြစ်နေတာပေါ့နော်ဒါပေမဲ့လည်းအဖေကအဖြစ်တော့မခံဘူးမင်းတကူတော့လုံဆိုပြီးတော့ကျွန်တော်ပြောတဲ့ခါကျတော့ကျွန်တော်က87 82လောက်အဲ့ချိန်မှာကျွန်တော်ဖန်ဒရာအကြောင်းမှာကျွန်တော်ညာအကြောင်းကိုကျွန်တော်သွားပြီးတော့စန္ဒယာတင်တဲ့မှာသွားပြီးတော့ပညာစီးပူးပါတယ်ကျွန်တော်ရဲ့စန္ဒယာဆရာကတော့ဆရာဦးသိန်းဟန်ဖြစ်ပါတယ်အဲသူရဲ့သင်ကြားမှုအောက်မှာကျွန်တော်ကြိုးစားပြီးတော့3နှစ်လောက်တော့ကျွန်တော်တက်ဖြစ်ခဲ့တယ်ပေါ့နော်ဘာကြောင့်စင်ကူကိုရွှေ့လိုက်တယ်လဲဆိုတော့တင်ပွဲပညာရေးစနစ်ကအများကြီးတဲ့အတိုင်းပဲဒီ international recognition ရှိတယ်ပြီးတော့ဘာသာစကားပေါ့နော်အဓိကတော့အင်္ဂလိပ်စာနောက်တရုတ်စာပေါ့အဲ့တော့ကလေးတွေဒီမှာထားရင်ဘာသာစကားနှစ်မျိုးတက်တယ်နံပါတ်1ကအင်္ဂလိပ်စာနံပါတ်2ကတရုတ်ဆိုတော့ဘာသာစကားနှစ်မျိုးနဲ့တက်မယ်ပြီးရင်ဒီအပညာရေးကိုလည်းသူတို့အောင်မယ်ဆိုရင်ကိုဆက်ပြီးတော့ရက်တီပေးဖို့လိုတယ်ဆိုပြီးတော့ဆုံးဖြတ်ချက်ချပြီးတော့ကလေးတွေအတွက်ဆက်နေနေနေပဲစင်ကူမှာချင်ချဖြစ်သွားတယ်ဟဲ့ကျွန်တော်ရုံးသွားလိုက်ပါအောင်မယ်ဒါလေးစေကျွန်တော်သွားနေကြပါဦးနော2001မှာကျွန်တော်အတုပြောင်းမှုဖြစ်လာတော့နော်ကျွန်တော်လက်ရှိကုမ္ပဏီကိုကျွန်တော်ရောက်လာတယ်ဒီခုကျွန်တော်ရဲ့အရင်ကုမ္ပဏီကအချင်းကြီးမန်နေဂျာကျွန်တော်အခုလက်ရှိလုပ်နေတဲ့ Golden Singapore Private Limited မှာသူကစေးစနစ်နဲ့တည်းလို့တော့သူရှင်ရောက်လာတာပေါ့နော်အဲ့ဒီကုမ္ပဏီမှာပါလို့ရလဲဆိုပထမဆုံးအပွဲတော့ပေါ့တင်မောမှာရှိတဲ့စားတော့ကစားဆွဲဘတ်စ်ကစားစတိုရီကစတဲ့နော်ဝယ် channel လို့လဲဒီကုမ္ပဏီမှာကျွန်တော်အခုလက်ရှိဝယ်ပြီးရောင်းရတဲ့အတော့ပေါ့တင်မမှာရှိတဲ့ diesel engine service တွေဝယ်ရတဲ့အတော့ကျွန်တော်နှုတ်တယ်ပြီးရင်ကျွန်တော်ပြန်ရောင်းတယ်ဆို trading department မှာကျွန်တော်တော့ဘယ်လို sales executive နဲ့ရင်းဝင်တာပေါ့နော်တချို့ပြည်နဲ့လုပ်တဲ့ရလာတဲ့ခါကျတော့ senior ဖြစ်လာတယ် senior sales executive နောက်ဆုံးကျွန်တော်ခုလက်ရှိ position ကတော့ business manager ပေါ့နော်ဒီဌာနမှူးတာဝန်ကိုယူရပါတယ်ဌာနမှူးတာဝန်ယူပြီးတဲ့အချိန်ကိုဒီပြောင်းအရှုံးမြတ်အကုန်လုံးကို analysis လုပ်ရတဲ့တာဝန်မှာကျွန်တော်ယူရတယ်။ကျောင်းဝင်လည်းမပြီးပါဘူး။ဆိုတော့အဲ조사မှုတွေအားလုံးကြောင့်ဘလို့ဒီရာထူးကိုကျွန်တော်တင်ပြလိုက်တယ
တင်မောသားနဲ့တက်မယ်ဆိုတော့ကျွန်တော်ဘလို့အစ်စ်နဲ့တက်မယ်ပေါ့နော်ပထမစဉ်းစားရအောင်အဲ့တော့ရေဒီယိုအော်ဖီဆာအနေနဲ့တင်မောတက်မယ်သိဆုံးပြတ်ခဲ့အဲ့ချိန်က88ညခင်ပြီးကစားကျွန်တော်လည်းအဲမောင်ကြီးမှာပလန်နဲ့ငါမှာကျွန်တော်လုံးဝပြီးသားဖြစ်နေပြီ9နှစ်တော့မရှိနေပြီအဲ့တော့လုံးသက်3နှစ်ရှိရင်ရေဒီယိုအော်ဖီဆာအနေနဲ့ဝင်ဖြည့်ခွင့်ရှိတယ်ဆိုပြီးတော့အဲ International Radio Officer Second Class Samuel 89မှာဖြစ်လာတယ်ပေါ့အနမောဒီချက်မှာတက်ခဲ့ရုံနဲ့ဒီ Radio တင်နာမှာတက်ခဲ့ Radio Mechanic တင်နာမှာလည်းဒါအခြေခံအနေနဲ့ဒါပြင်ခဲ့ရပြီဆိုတော့ဒီ International Moscow ကိုကျွန်တော်ဒီချက်နမောကြောင်းတက်တဲ့ချိန်တည်းကပေါ့ကျွန်တော်အဲ့လေ့လာပြီးတော့ဖြစ်နေပြီဆိုတော့လုံငန်းဝင်မှာလည်းကျွန်တော်လက်တွေ့အသုံးတက်အသုံးလက်တွေ့ကိုလုပ်နေရပြီဆိုတော့အဲ့ဒါတွေအားလုံးကခန္ဓာတွင်းလုံးသက်အတွေ့အကြုံတွေနဲ့ကျွန်တော်အထွေထူးသဏ္ဍာန်တက်ခဲ့ရမရှိပါဘူးကျွန်တော် 89 မှာကျွန်တော်ဝင်ပြေတယ်အောင်တယ်အတဖက်မှာလည်းကျွန်တော်ဂျီဒီအန်တက်နေလဲကျွန်တော်ဖိုင်နယ်ပေါ့နော်ဂျီဒီအန်မှာလည်းကျွန်တော် electronic engineering ဟော EC ပေါ့ဒီ EC သဏ္ဍာန်မှာကျွန်တော်ကဂျီဒီအန်ဖိုင်နယ်တက်နေတာအရေးကြီးဖြစ်တဲ့အခါကျတော့ကျောင်းကဖွင့်သေးတဲ့အချိန်မှာဒီ89မှာ radio officer နဲ့ Samuel အောင်တို့ကျွန်တော်ကဲဒါဆိုရင်လည်းတင်မောသားဖြစ်ရွေးလိုက်ကောင်းမယ်ဆိုပြီးတော့ကျွန်တော်အားလုံးအနေနဲ့တင်မောနိုင်မယ်ဆိုပြီးတော့ဆုံးဖြတ်လိုက်တာဘာမှပြရနေကျွန်တော်ထွက်လာတာအခုဆိုရင် 91 is2023 ဒီဆိုရင်52နှစ်ရှိပါပြီเนาะဒီမှတ်ချက်ဘာပြည့်တယ်လဲဆိုတော့ကျွန်တော်သမီးကြီးဘွေရသွားပြီဒါကျွန်တော်ရဲ့နံပါတ်1ဒီမှတ်ချက်ပဲနံပါတ်2ကမိသားစုနဲ့အတူနေမရဘူးဒါလည်းဒီမှတ်ချက်ပဲသမီးကြီးကလည်း business marketing နဲ့ပြီးတယ်သမီးလက်ကလည်း business marketing နဲ့ပြီးတယ်နောက်တစ်ယောက်ကကျွန်တော်သားပေါ့ကျွန်တော်သားကအခုဆိုရင် year 2 ITE ပေါ့နော်တော့ video production ယူထားတာသူနဲ့မကြခင်မှာကြောင်းပြီးတော့ဆိုတော့ကို retire မသွားခင်အချိန်မှာကလေးတွေကြောင်းညညာကြီးပြေဆုံးပါပြီဆိုတော့ဒါကျွန်တော်ရည်မှန်းချက်ပြေပါ